Hi မင်္ဂလာပါ welcome back ပြန်လည်ကြိုဆိုလိုက်ပါတယ်ဒီ video မှာ zero article noun ရဲ့အချိန်မှာဘယ်အချိန်မှာ and မလိုက်မှာလဲဆိုတဲ့အကြောင်းကိုလေ့လာကြမယ်နော် Okay let's get started Okay စရမယ်နော် zero article အဲ့တော့ဒီဘယ်အချမ်းကအရင်ဆုံး rules လေးတွေကိုကြည့်မယ်နော်အဲ့မှာ rules ကြည့်ပြီးမှဥပမာလေးကိုကြည့်မယ်နော်အဲ့မှာ rules 3ခုဒီမှာပြထားတယ် don't use there for general ideas ရေဘူးရပြင်ဖော်ပြတဲ့ idea တွေအတွက် there ကိုမသုံးနဲ့တဲ့ plural or uncountable nouns အများနာမည်ဖြစ်နေရေတွက်လို့မရတဲ့နာမည်ဖြစ်နေ Okay အဲ့ဒါရရှိမှဆိုရှင် there သုံးနေရမလို့နော် don't use there with country names နိုင်ငံတွေရဲ့ရှေ့မှာဆိုရှင် there ကိုမသုံးနော်အဲ့မှာ there မြန်မာတို့ there Thailand တို့အဲ့လိုမပြောဘူးပြောနေတာနော် don't use there with certain word established phrases တချို့ခိုင်မာပြီးသား phrase တွေနဲ့စကားစုတွေနဲ့ there ကိုမသုံးနော် Okay ဒါကတော့စီးမြင်3ခုပေါ့ဒီဘက်မှာဥမာလေးကိုကြည့်ကြမယ်နော်နှစ်ကြောင်းပြထားတယ်နော်အပေါ်ကြောင်းကမှားတဲ့ဟာအောက်ကြောင်းကမှန်တဲ့ဟာပေါ့ Okay အဲ့တော့မှားတာကိုမှန်တာကိုနှစ်ခုသိရတာပေါ့ countable plural nouns ရေတွက်လို့ရတဲ့ noun အများကြီးရှေ့မှာဆိုလို့ရှိရင်အဲ့မှာ there မသုံးနော် a တို့ an တို့မသုံးတာတော့ပြောစရာမလိုတော့နော် noun အများဆိုကြအများရှေ့မှာ a နဲ့ an နဲ့မတွားထည့်လို့မရတာဟုတ်ဘူးလား I love the flowers ကျွန်တော်ပန်းတွေကိုချစ်တယ်ဒီမှာဆိုလို့ရှိရင် there ကိုမသုံးနော် I love the flowers there ဆိုတာကတိကျတဲ့သဘောတရားရှိတယ်ဘယ်ပန်းတွေညာပန်းတွေကိုတိတိပပရည်ညွှန်းပြောနေရဆိုလို့ရှိရင်တော့သုံးလိုက်မယ်ဟုတ်ပြီနော်ဒါပေမဲ့ရေဘူးရဖြင့်ဖော်ပြတဲ့အခါမှာဆိုလို့ရှိရင် there ကိုမသုံးနော် I love the flowers မပြောဘူး I love flowers ကျွန်တော်ပန်းတွေကိုချစ်တယ်ဒါရေဘူးရဖြင့်ပြောနေတဲ့ဟာလေဘယ်ပန်းရဲ့ညာပန်းရဲ့တိတိပပပြောနေတာမဟုတ်ပန်းဆိုလို့ရှိရင်ချစ်တယ်ဒီသဘောကိုပြောချင်တာနော် Okay the dogs are friendly ခွေးတွေကအဲ့မှာ friendly ဖြစ်တယ်လူတွေပြပြငါငါဖြစ်တယ်ပေါ့ the dogs are friendly အဲ့ဒီမှာဆိုလို့ရှိရင် the dogs ခွေးတွေလို့ပြောနေရလေဘယ်ခွေးရဲ့ညာခွေးရဲ့တိတိပပပြောနေမှာမဟုတ်အဲ့ဒီအတွက် dog section မှာတဲသွားထဲလို့မရအောင်နော် dogs are friendly အဲ့လိုပြောရလိမ့်မယ်နော် Okay နောက်တစ်ခု I'm interested in the animals ကျွန်တော်ကတိရစ္ဆာန်တွေကိုစိတ်ဝင်စားတယ်ဒီမှာဆိုလို့ရှိရင်တိရစ္ဆာန်တွေကိုပြောနေရလေတိရစ္ဆာန်တွေအကုန်လုံးကိုပြောနေတာဘယ်တိရစ္ဆာန်ညာတိရစ္ဆာန်ဆိုပြီးတိတိပပပြောနေမှာမဟုတ်ဘူးအဲ့ဒီအတွက် animal section မှာတဲထဲတွေကမလို့တဲထဲဆိုရှင်မှားတယ်နော် I'm interested in animals ကျွန်တော်ကတိရစ္ဆာန်တွေကိုစိတ်ဝင်စားတယ် Okay အဲ့တော့ဒီ3ခုကဒီအပေါ်ဆုံးက rule ပေါ့ Don't use there for general ideas ရေဘူးရ idea တွေအတွက် there ကိုမသုံးပါနဲ့ plural ပဲဖြစ်ဖြစ်ရေတွက်လို့မရတဲ့နာမည်ဖြစ်ဖြစ် Okay နောက်တစ်ခုဆက်သွားကြည့်မယ် uncountable nouns zero article အဲ့မှာရေတွက်လို့မရတဲ့နာမ်တွေရဲ့ရှင်းပါဆိုလို့ရှင်လေရေဘူးရအဖြစ်ဖော်ပြရဆိုလို့ရှင် there မသုံးနော် the money is important ပတ်စံကအရေးကြီးတယ်ဘယ်ပတ်စံညာပတ်စံပြောနေမှာမဟုတ်လေပတ်စံကိုရေဘူးရဖြစ်ပြောနေတာဟုတ်ပြီနော်အဲ့ဒီအတွက်သူ့ရဲ့ရှင်းမှာတဲထည့်ရမလို့နော် money is important ပတ်စံကအရေးကြီးတယ်ဒီလိုပဲပြောရလိမ့်မယ်နော် I like the meat ကျွန်တော်အသားကိုကြိုက်တယ်အဲ့ဒီမှာဆိုလို့ရှိရင်ဘယ်အသားညာအသားပြောနေတာမဟုတ်ဘူးဟုတ်ပြီနော်ရေဘူးရဖြစ်အသားကိုပြောနေတာပတ်စံတို့အသားတော့ရေတွက်လို့မရရဟာနော်အဲ့ဒီအတွက် meat ရဲ့ရှင်းမှာတဲထည့်ရမလို့နော် I like meat ကျွန်တော်ကအသားကိုကြိုက်တယ် The laugh is not real အဲ့မှာအချက်ကမစစ်မှန်ဘူးပေါ့ The laugh is not real Okay အဲ့ဒီမှာဆိုလို့ရှင်ဘယ် laugh ညာ laugh တိတိပပပြောနေမှာဟုတ်လေ laugh ကိုရေဘူးရအဖြစ်ပြောနေရလေအဲ့ဒီအတွက် laugh ရဲ့ရှင်မှာတဲထည့်ရမလို့နော် laugh is not real Okay laugh is not real နောက်တစ်ခုက country names အဲ့မှာနိုင်ငံရဲ့နာမည်ရှိမှာဆိုရှင်တဲထည့်ရမလို့နော် zero article ပဲ I came from the Myanmar ကျွန်တော်မြန်မာနိုင်ငံလာပါတယ်ခင်ဗျအဲ့ဒီမှာဆိုရှင်မြန်မာရဲ့ရှင်မှာတဲထည့်ရမလို့နော် I came from Myanmar ကျွန်တော်မြန်မာနိုင်ငံလာပါတယ်ဗျ I live in the Thailand ကျွန်တော်ကထိုင်းမှာနေပါတယ်ဗျအဲ့ဒီမှာဆိုရှင်လေတဲသွားထည့်လို့မရအောင်နော် I live in Thailand ကျွန်တော်ကထိုင်းမှာနေပါတယ်ဗျ I love the Egypt ကိုကျွန်တော်ချစ်တယ်သွားထည့်ရမလို့နော် I love Egypt ကျွန်တော် Egypt ကိုချစ်တယ် exception ဒါပေမဲ့ချွင်းချက်တော့ရှိရနော်အဲ့မှာthereထည့်ရမယ့်အခါတွေရှိတယ် I want to live in the UK အဲ့မှာဒီမှာဆိုလို့ရှိရင် UK ရဲ့ရှင်မှာthereထည့်ရလိမ့်မယ်နော်နိုင်ငံတကာကိုဖော်ပြဖို့အတွက်အဲ့မှာ United လို့သုံးရတယ်နောက်တစ်ခုက Republic လို့သုံးရတယ်အဲ့လိုဆိုလို့ရှိရင်အဲ့နိုင်ငံတွေရဲ့ရှင်မှာthereထည့်မယ်နော်နောက်တစ်ခုကနိုင်ငံတွေကိုဖော်ပြဖို့အတွက်အများကြီးကိုသုံးရတယ်ဆိုလို့ရှိရင်လည်းthereထည့်မယ်နော် I want to live in the UK လို့ဖြစ်မယ်နော် I want to live in UK လို့တော့ပြောလို့မရဘူး She is from the USA သူက USA ကဖြစ်တယ်အဲ့ဒီမှာဆိုလို့ရှိရင်လည်း USA ရဲ့ရှင်မှာဆိုလို့ရှိရင်
There tell no. She is from the USA. I came from Philippines. I imagine what Philippines la bare. Di ma solution le there tell le no. I came from the Philippines. Okay. ဘာလို့လဲဆိုတော့ဒီမှာအများဖြစ်နေလေ Philippines က S နဲ့ဆုံးထားတာဟုတ် Netherlands ဆိုလည်းဒီတိုင်းပဲနော် Netherlands ကိုဖော်ပြဖို့အတွက်အဲ့မှာ S ပါလေအဲ့အတွက် the Netherlands ဆိုဖြစ်သွားလိမ့်မယ် Okay ဒါကတော့ twin ချက်ပေါ့နောက်ထပ် phrase ရဲ့ရှေ့မှာဆိုလို့ရှိရင်အဲ့မှာ article မထည့်ရဟာရှိရနော်အဲ့တော့ဒီ phrase ကိုတစ်ချက်ကြည့်မယ်နော် I go to the bed early ကျွန်တော်အဲ့ရောက်အစောကြီးဝင်တယ်ဒီမှာဆိုလို့ရှိရင်အဲ့မှာ the bed လို့မပြောနော် I go to bed early Okay အဲ့တိုင်းမပြောလိမ့်မယ်I go to bed early. The bell တော့ပြောလို့မရအောင်နော် I go to the school by bus ကျွန်တော်ကျောင်းကို bus ကားနဲ့သွားတယ်ဒီမှာဆိုလို့ရှိရင်လည်း the school the ထည့်တယ်မလုံးနော် I go to school by bus ကျွန်တော်ကကျောင်းကို bus ကားနဲ့သွားတယ် Okay ဒီမှာ at school in school တို့ရဲ့ရှင်မှာ the သွားထည့်တယ်မလုံးနော်ဒီ at school ဆိုတာကျောင်းမှာလို့ပြောနေတာ in school ဆိုတာကျောင်းတက်နေရလို့ပြောနေတာဒီနှစ်ခုကတော့မတူဘူးနော် in school ဆိုတာလောလောဆယ်အချိန်မှာကျောင်းမှာရောက်နေတာဖြစ်ချင်မှာဖြစ်မယ်ကျောင်းတက်နေတဲ့အခြေအနေကိုပြောနေတာ at school ဆိုတာလောလောဆယ်အခြေအနေကျောင်းမှာရောက်နေတာဟောပြောနေတာနော် Let's go back to the home အိမ်ပြန်ကြရအောင်ဒီမှာဆိုရှင်လေ home ရဲ့ရှေ့မှာအဲ့မှာ to the ဆိုတာမထည့်ဘူးနော် Let's go back home အိမ်ကိုပြန်ကြရအောင် Okay downtown တော့ဘာလို့လဲလေမြို့လေသွားတဲ့ဟာကို go to the downtown အဲ့လိုမပြောဘူး go downtown နိုင်ငံခြားဆိုရှင်လေအဲ့တိုင်းပဲနော် I want to go abroad I want to go abroad I want to go to the abroad ဘာလို့မပြောဘူးနော်နေတာဆိုလို့ရှိရင်လည်း I want to live abroad နိုင်ငံခြားမှာနေနေတယ်အဲ့လိုဖြစ်မှာနော် Okay အဲ့အလားတူတွေကဒီမှာ in church ဖះเจ้าမှာ in university တက္ကသိုလ်မှာ in prison ထောင်မှာ in bed အဲ့ရတွေမှာဒါတွေပြောတဲ့အခါမှာဆိုလို့ရှိရင်လည်း there တွေမထည့်အောင်နော်ဒါတွေက well established phrases တွေဟုတ်ပြီလားအဲ့အတွက်သူတို့ရှင်မှာ there ထည့်ရမလို့ Okay အဲ့တော့ဒါကတော့အများဆုံးတွေ့ရတဲ့အမှားလေးတွေပေါ့ဒါလေးတွေကိုပြန်ပြီးတော့ပြထားတာနော်အဲ့တော့အကုန်လုံးရှင်းသွားလိမ့်မယ်လို့ယုံကြည်ရဲမရှင်းဘူးဆိုလို့ရှိရင်တစ်ခါတော့ပြန်ပြီးတော့ကြည့်ပေးမယ်နော်အဲ့မှာဒီမေကွန်း10ခုကိုတစ်ခါလဲ post မှာတင်ပေးလိုက်မယ်နော်အဲ့မေကွန်း10ခုဖြည့်မယ်ပြီးလို့ရှိရင် comment အဖြေနဲ့တိုက်မယ်နော်ကိုယ့်ရဲ့အဖြေကိုလည်း comment မှာထားခဲ့မယ်နော် Okay ဒီမှာတော့အဖြေတွေရှိရဟုတ်ပြီလားဒီအဖြေတွေကတော့အဖြေအောင်နဲ့ရေးထားတော့မမြင်ရဘူးဟုတ်ပြီလား Okay ပါအဲ့တော့အကုန်လုံးရသွားလိမ့်မယ်လို့ယုံကြည်ပါတယ်အဆုံးထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်အကျိုးရှိရဆိုလို့ရှိရင်တော့နောက်ထပ် video တွေအတွက်ဒီ channel လေးကို subscribe လုပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့တော့နော်Bye bye. See you in the next video.